อารมณ์ไม่มีลาวาเช่นคุณจะขับพยาบาลในสาวกาโร่สียงอันเดนสิ่งยิ่งตาทาร์เร่ได้ยามีวิอเมติยาซาซูมยาอับไปลีเบปีบาร์เร่น่าเสียงแค่ซาปิจาบาวเช่นได้ยามีวิอเมติยากับยามยาเจจุยตุตามิงกูไนตั้งเอจิมีหายงจียากูเช่นด้วยลูเล่มวยเกเรตั้งเอจิมีหาเดียริโกซีมีลูเล่ทุ่งเกเรตั้งเอจิมีหากูอันหากูชาเนียนแต่เช่นแต่แค่บีบีตั้งเอจิมีหากูอายุยากูหลาก็อายุก็อัลลูดีก็วิสังก็ชอลูจะจานานาลากเกบีบีเบ้แต่งเอจิตัวนี้แต่งเอจิเจ้าซินซินจุยเร่ฮอดีกับพามีเย่นาดิอาริโกส่วนเดมยากูซาบูงารูนี่ยิ่งเข้าเมตัวนี้แต่งเอจินี่ซินซินปูเร่กับพามีเย่เดียริโกและพวารีในกาเกบุงารุนิยิเคอเมตัวเนี่ยตั้งเอจิกบามีเยจีเกวจินเดบยาเรมีเยกบยาเรมาติกาสิบุงารุนิยิเคอเมตัวเนี่ยตั้งเอจิเจ้าเนี่ยจะไหวท้าวอันแหลมเปลี่ยนไซเดตันนี่งารุใจยามีวิตุอัลวันเอาดียี่เล่โอเคเสียมุยจะดีเลยมิงอารมณ์ค่อยคว้าตัวเก็บีมองไม่อิสระเด็กเก่าเกี่ยมาเปลี่ยนมีเด็กเก่าเย่คว้าแต่ดีตาเป็ดดินแท้เจียเข่ยยี่เล่มิ้นชิดเด็กบัวกูมิ้นมีอาจีเปลี่ยนปีสักเข่ยมิ้นชิดเด็กลู่ลูกกากูมีอันวิทย์ทรงใช้นั่งเก๋ท่านยารีอภินิมีเห็นลงตากาตุยเสสจ้างูยีนีราดาวมาอันวิปัญญาเนี่ยนายไงยีเพราะว่านักขุสามวิพวาเพราะว่านักขุมาจีเป็นเพราะว่านักขุสลงกูปะคงบ่มาแทนแต่ส่วนตำยาเมียนดาวินอยู่เกล้าอินสิงทองจีตีบาร์เลยแต่ยาทองจีตีบาร์เลยตายาวรีทองจีตีบาร์เรอาลูซาตุมยาตีบาร์เรกเวกันจะมากูไม่ยอมเย่เก็บไปเมย์ตัวจูลีสุดดังเก็บบูบายเย่ตอนนี้รอเปลี่ยนทรงด้วยจามเอลูคู่รอเลยที่กันจะมากับเองารูกูเย่เย่สิสักเควตัวหนึ่งเควเพราะว่าสุราตัวจูลีลูมินตัดเด็บยาเก็บไปเอริบัวตุรุลีกูเวอันเนชายทรงชิมเมจาบูอันมีมาทรงปีเสจาบูอันเต้าป่าทรงจวยเพยเยจาบูอันยูตาทรงจีเกวเดชาบูมีงารูกูเต็มปากเก็บีเวทาวระอีเปียวตัวเรเจเคโลเจดบุญลื่นถวจุยไข่เป็นแต่ดุยชายาเปียเนมาป่วยเบผู้แก่ยาเรก้ามูมาเดเรอะคูรอขมยาอัลลินรีจาทวตวาเกบีโทรโฟนขอแตนรีจาราราวเปียนมาทูผิดเดก้าเนอะคูรอขมยาเปียนทูเสียมะลูอองทวตวาเกบีง่ามาติยอกเทผิดนียาเรอะเทวอกะเนเปี่ยวซงไลยาเรอะคูรอขมยาอะงวยรีจาเปี่ยวกวยตวาเกบีโลกมายาสุราอดีขันยาเรปงดุยเยกีตาบาเวเรอะคุรอขะมยาปงตันดุยเมจาเรอะยะสีถั่วตวาเกบียงจีทาซันยีโกยวยงุยรีกาเลเปนเลโกปิปอกไซปิโอนายาเมสุราเรอะคุรอขะมยาเปนเลโกไซปิโอปะบีถั่วตวาเกบีเมเมยีโมเต็งดุยเดฉิปิละปิตาวินไอ้ปิไลฉินเยเดอะคุรอขะมยาฉิปิละปิไอ้นิบงมยาจนอรุขอราดาวมะจารอวูลูไม้มยาเนควยขวาจิน
กูพิวลูรีบอเนเน่รออยู่นี่จ้าเร่ถ้าหาลูเดียวเตียมาหอบุอนุปัญญาตะคูเตตัวราบ้านเนี่ยสาธุปยาจามาเลยจีเกวบูบาเยลูเปียวปยานิยงเนก็ยิงคงแดนดุยเปียยานายมาล่ะสกาอลวนมาเรลูรีอคุตีหนีจาบีล่ะขมยาหาป๊อปสตาร์มะหอดาเนเน่รอนาเรบยามะตารีไลปูจาพยารีตีไลจาวันเนเปียไลจาตะดินดุยยองซาไลจาရှင်နေကအောင့်ပြီးနာလာတယ်ခမရစောစောထွက်သွားတာလေခက်ကောင်းကောင်းပါပဲဗျာလူတွေဟာအမှုပညာကိုနားမမလဲကြတာခမရရဲ့နှလုံးသားကြီးကိုချထားတာတော့ဘယ်ကောင်းမှလာမစားကြဘူးကျွန်တော်တို့မှာကတန်တာမိန်မောနေရလဲတည်ကြလဲတည်ကြငါဘဝတစ်ခုလုံးနဲ့လဲတည်လိုက်ကြအတ္တမာနတွေကိုခဝါချပြီးခဏဖြစ်ဖြစ်ပေါ်အမှုပညာမြင့်ထဲခုံချလိုက်တယ်ကျွန်တော်ဘာမှပြင်မရတော့ဘူးအမှုပညာကိုရုပ်တွေနဲ့တံမိုးဖြန့်နေကြတယ်လူတွေဘဝပြောင်းကုန်ကြပြီးဘန်ကိုရဲ့ပကြီးတစ်ချက်ဟာတိမ့်ချီတန်ခဲ့ချိန်မှာမာရီလင်မွန်ရိုးရဲ့ဓာတ်ပုံတစ်ချက်ဘလောက်တန်ပါသလဲကျွန်တော်ယင်ထဲမှာခံပြင်းစိတ်တွေကြီးပဲခရင်ရိုင်းမယ်ပြောလိုက်တော့မယ်စောက်တုံးမကြတဲ့သေမင်းကွာအမှုပညာကိုမှခေါ်သွားတယ်ဘာမှလာရှင်းပြမနေကြနဲ့တော့ဘလောက်ရိုင်းကြလဲဆိုတာဖះပါတည်သွားပြီလူမိုက်တွေကလူကောင်းတွေကိုခမားထားခဲ့ပြီရှင်ထဲမှာအတားအဆီးမရှိသူတွေလွမ်းကြမောသားမီလျံမိုးလှိုင်ညလူငယ်တယောက်ရဲ့ကြောက်ထွင်းရာဇဝင်အပီပြင်းဆုံးဖြစ်စေမဲ့ဟောဒီစကလုံးများရဲ့လမ်းမဟာခံစားချက်တွေကိုကိုစားပြုဖတ်တွေ့ခဲ့90လွန်လူငယ်တွေဟာသူ့ယဉ်ကျေးမှုမှာထွန်းကားခဲ့ဘူးတယ်ဖယ်ပြီးလိုက်ကြစမ်းမှာမန်နဲ့ရဲ့အတွင်သားကိုလိုက်လိုက်လဲလဲစားတော့ဖို့အတွက်မော်သားမီလျံခရီးထွက်သွားပြန်ပြီမျော်လင့်ချက်နဲ့တည်ဆုံးနေသူတွေရဲ့လာမင်းကင်စာကိုကုစားဖို့မော်ဝင်နေတဲ့စကလုံးတွေနဲ့သူ့ကိုယ်သူအလောင်ကျွမ်းခံခဲ့တဲ့မော်သားမီလျံကာလနဲ့အာကာသကိုပါကုဆက်လောင်ကျွမ်းစေခဲ့ပြီလွမ်းစွကျဲငိမ့်ညိုဆောင်းတစ်ခုမှပါဝင်ခဲ့ဘူးတဲ့နှင်းတစ်စက်လိုစည်ရင်လည်းမရှိနံပါတ်လည်းမသိဘယ်အထီးမှလည်းမကြီးကျယ်ပါဘူးကွယ်တဲ့သူကိုယ်သူနှိမ့်ချမြေကြီးရဲ့သင်္ကေတနဲ့အမှုပညာကိုပန်းလို့မှုေးမြစေခဲ့တယ်လူငယ်တယောက်ကရေးတဲ့ကြောက်ထွင်းရာဇဝင်တွေကျွန်တော်တို့ရင်အောင်ကိုတက်တဲပြပောင်းလို့ချစ်သူကိုနှလုံးသားအသည့်နဲ့ချစ်ကြည့်ဖို့ဘဝကိုရှုထောင့်အသည့်နဲ့ချဉ်ကပ်ဖို့လောကကိုမျက်နှိုးချင်းတသက်နဲ့စောင့်ရှောက်ဖို့သူရဲ့အမှုပညာပေါင်းချောင်လေးထဲမှာလောကပါလာတရားကိုစီကုံးရေးဖွဲ့လေးညင်းလေးလိုတွတ်တွတ်တိုက်ခတ်ခဲ့တယ်။အဲ့ဒီကြဲကလေးတစ်လုံးပေါ့။အုံပြမောင်ကြီးလောကဒဏ်ထစ်ချုံမှာကျွန်တော်တို့နှလုံးသားတွေလင်းပွင့်ပြိုမြင့်ဖို့သူရဲ့အမှုပညာပခုံးအားနဲ့ထန်းတင်ပေးနေစေ။ခရီးတစ်ခုကိုထွက်သွားခဲ့ရပြီ။နှလုံးသားရှိလို့ကျွန်တော်တို့လွမ်းဆွေရနှလုံးသားရှိလို့ကျွန်တော်တို့ကြေကွဲရနှလုံးသားရှိလို့ကျွန်တော်တို့နှမျောတန်တာရအကိုကြီးလွမ်းဆွေကြဲကလေးကပေးတဲ့အလင်းရောင်မှာအောင့်မေတတိယခြင်းတွေထပ်ပေါင်းလို့အကိုကောင်းရာသူကတိရောက်ပါစေဗျာတာယာကြွေတဲ့ညာပန်ဒိုရာအဲ့ဒီညကကျယ်ရီအလုံးရေစင်းတောက်ကြတယ်ပင်လေရဲ့ငံပြပြကုံသက်တီမှာအလုံးဆူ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 နဲ့လာမင်းကမကြည့်ရဲလို့မျက်နှာလွှဲသွားတယ်ဓာသွားတွေပြူပြူပြက်ပြက်လက်လက်ထားတဲ့ညမကောင်းဆိုးဝါးတွေမြူထ
ชิงคงแต่จะเพียงจะมาเน่พงดีกาเกบยาเร่เพย์เซนทว่าจ้าปั้นปุ่นรีชุยชาเปลี่ยนเสล่ห์มูรีจ้าจ้าโมไห่นวลเลียโฮท้องตะเนียมาโรวิส่งผิวตะลุ่นลุ่นเน่จูโนเย่หน้าแท้เจดปุ่นเย่อำมาวเด้โก้ไซลุงี้จีนีไลตาอจาจีตายาเมวีซันซันติโลกาโกคงเมโลกาโกชิคินโลกาโกอลาซินคงเมชิคินเซอลาซินเซโลกากาซงชงตวาตายาเมวีเจตปွင့်จุยลွင့်ซอบิเมสาก้องเกอะคินอะเจมาตายาเมวีลิ้นแลโลนีกะบามะเป็ดลีตะยุซ้ายแดนปုံแดนมาปาเบ้เนี่ยขะมยาถั่วตวาเรนี่กะมูรีญุณีไลตาตาวินจีเก้บาเรสุราแท้ปู่บี้ตัมโบชีอองขะมยาณีถ่ายเก้ราบาลุอขွင့်อี้เนี่ยลุลัดขွင့်တွေမိုးလူခေါင်နေတဲ့ခင်မာခမยาတီးပြခဲ့တဲ့ပုံတန်တွေကအာမန့်အစ်စ်ဖြစ်စေခဲ့တယ်အလံမထူခဲ့တဲ့လက်တွေနဲ့ပဲလက်ထဲမှာဝှက်ထားတဲ့ပုံပြင်တွေကိုမပြောနိုင်တော့ပြီမဲ့မနဲ့ဖြံမှာထားခဲ့တဲ့ခမည်းရဲ့မျက်နှာကိုအစုံမရှိအနာခက်များစွာတိုင်းလူနံပါတ်73အဖြစ်နဲ့မြင်ရောင်နေကြအောင်ပါပါခမည်းရေးခဲ့တဲ့တန်တရာတေးသွားတဲ့ကလို့ရမမင်းစီမှာနီကိုရဲနဲ့တွေ့ရလားဒါပေမဲ့သိကြပါတယ်ခမည်းကဘသူရဲ့ထိုင်ကုန်ကိုမှအတင်းအတမမလူခဲ့ဘူးဆိုတော့ကောင်းရမွန်ရကိုပဲရောက်ရမှာပေါ့ခမားထားခဲ့တဲ့ကျွန်တော်တို့နေတဲ့နိုင်ငံကခမားမမြင်လိုက်ရတဲ့ရွှေဝါရောင်တော်လန့်ရေးအကြောင်းခမားကိုပြောပြခြင်းလိုက်တာအာနာယူဖက်စစ်လက်သစ်တွေရဲ့ရက်ဆက်မှုရိုင်းပြမှုတွေအိုးအကိုရွှေဖုံးလူကြုံတဲ့အခါခမားရဲ့အိမ်မက်တွေနဲ့မြင်းစီထွက်ပြီးကြည်လှဲပါအောင်ရွှေဖုံးလူတို့မဟုတ်တာယာမင်းဝေနဲ့နေစီမချကြပြများထိုက်သူနိုင်ပိတ်မသွားရသေးတဲ့တာကြီးတို့ရဲ့အကြောင်းစာအုံးမှာတောင်းယုတ်ကလေးတွေတားငယ်ဆွဲတော့အမေမျက်ရည်ဝဲရော်မင်းရွှေဖုံးလူမျောကြပြမှစပိန်တွေစီလာတဲ့အဖြူအစိမ့်ဝက်ကျောင်းသားတစုလမ်းဘေးမှာရပ်ပြီးတောင်းအလံကိုရုတ်တရက်ဖြန့်လိုက်ကြတယ်။ဖန်းစီကျောင်းသားပြန်လွှတ်ရေးကျောင်းသားသမကဖွဲ့စည်းရေးတောင်းဆိုတဲ့ကြွေးကြော်သံတွေ84လမ်းပေါ်မှာညံ့သွားတယ်။ခဏကြာတော့စစ်ကားတွေလုံထင်းတွေရောက်လာတယ်။လူစုမခွဲခင်တငယ်ချင်းကရွှေဖုံးလူရဲ့ကြပြစာရွက်လေးမမေ့ခင်ပေးလိုက်ဖို့ပြောတယ်။1990ခုနှစ်ဇူလိုင်လမန္တလေးမြို့ပြလူထုတိုက်ပွဲနဲ့လမ်းမပေါ်ကသူရဲကောင်းတွေကျွန်တော်အဲ့ဒီအဖြစ်အပျက်လေးကိုအမှတ်တရရှိနေတတ်ပါတယ်ပြာဝင်းဝိုးဝါတဲ့စောင်းနှင်းများကသာတမိုင်းရဲ့ဘာသာစကားဖြစ်မဲဆိုရင်တလိမ့်လိမ့်ခရွန်းနဲ့သွေးစွန်းနှင်းဆက်တွေတို့ပြီမှာမှိုင်းမှိုင်းဝေလျော်မယ်ရှေဖုံးလူဥဒန်းကြပြမှလေတစ်ချက်တစ်ချက်တိုက်လိုက်တိုင်းလရောင်အောက်ကဝါရွက်တွေကကျွန်တော်လက်ပေါ်မှာအရိပ်လာလာထိုးနေတယ်။ဝစစ်ကိုဖျက်ထားတဲ့ရေနွေးကြမ်းကွက်တွေကိုစီသိမ့်ပြီးစစ်ပကတ်ပေါ်တက်အိပ်ဖို့ကျွန်တော်ပြင်ဆင်မိတယ်။ညနေနေပြီလေ။ခမားခုနာရွတ်ပြတဲ့ရွှေဖုံးလူရဲ့ကြပြလေးခြာရီးထားရင်ကောင်းမယ်။ကြာရင်မေ့သွားလိမ့်မယ်တဲ့။လရိတ်ချုံတဲ့ရိုးမတောင်ရင်ရဲ့စစ်ချီတခြင်းတွေသွေးနဲ့ရေးတဲ့မှတ်တိုင်တွေတစ်ခါတစ်ခါကျွန်တော်တတိယမိတတ်တယ်15နှစ်16နှစ်တော့ကြာခဲ့ပါပြီကြပြနဲ့ကြစ်တဲ့ကြိုးတွေရိုးမကိုတစ်ခါကရစ်ပတ်ခဲ့ဘူးတယ်သွားနှင်တငယ်ချင်းနေအစင်းစင်းပူတဲ့ကဘာမြေရဲ့တန်ရာကိုလက်ဖွားတွေနဲ့ကာဖို့ငါတို့နေရစ်ခဲ့အောင်မယ်မင်းကိုနိုင်ဒီဘက်ကဘာခိရဲ့ရဲရင့်တဲ့တမိုင်းချောင်းဟာတို့ပြည်ကចောင်းသားအလောင်းတွေစီမှာရှိတယ်တဲ့ကိုအောင်ထင်ရေ
กบามีเย่จีกวยจินปงเย่ดุยโกซีจอตันเซนโบตุกะบยาริโกจันโนรุยุพัดเคบูเรไอ้แม่ไม่ชีเรญญาริเรเปี่ยวซงนี่เรญีอโกริโกชาโบตุกะบยาริโกจันโนมีทุนเกยาบูเรอันนี้น่ะเสบยาရှင်ဘက်ပေါ်မှာသာအခရာမတင်ခဲ့ရင်လေးတိုက်စားလို့လွင့်ပြီပေါ့အဝေးကပကြီကားမောင်ဦးကျွန်တော်ကြည်လေးရှိတဲ့ပကြီကားတွေရှိတယ်တချို့ကအနီးကပ်ပကြီကားတွေတချို့ကအဝေးကပကြီကားတွေကိုရွှေဖုံးလူဟာကျွန်တော်ကြည်လေးရှိတဲ့ကျွန်တော်ရဲ့အဝေးကပကြီကားတစ်ချက်ပေါ့သူ့ကိုသူ့အကိုကြီးလားသူမိပါတွေလကျွန်တော်မရင်နေခဲ့ကျွန်တော်ရဲ့အဝေးကပကြီကသူ့ကိုကပြာစရာလေး88မျိုးဆက်ចောင်းသားကောင်းဆောင်လေးအဖြစ်တည်ခဲ့ကျွန်တော်ရဲ့အဝေးကပကြီက88အရေးတော်ပုံကြီးမဖြစ်ခင်ကတည်းကသူတို့ညီအကိုရဲ့ကပြာတွေလက်ရည်မှုတွေနဲ့ဖတ်ခဲ့ရအရေးတော်ပုံသွေးတွေကိုထုံးတွေနဲ့တုတ်တဲ့ကာလတွေမှာသူကပြားတွေကပိုလို့တောက်ပါခဲ့မိစာတွေចောင်းဖွင့်ခြင်းဂုံတုဂုံပြိုင်ပြဆက်သွားကြည့်ကြမယ်ဖောက်ပြန်သူတချို့ကိုတယောထားတဲ့သူ့ရဲ့ចောင်းဖွင့်ခြင်းကပြားចောင်းသားတွေကြာကြော်ကြခဲ့ရွှေဖုံးလူဆိုတာတော်လှန်တဲ့မော်ဒန်ကပြားဆရာဖြစ်ခဲ့ပြီကျွန်တော်ရဲ့အဝေးကပကြီက89မလာတဲ့သူအကိုကြီးအဖမ်းခံရပြီးနောက်ပိုင်းတာမန်ចောင်းသားမဟုတ်တဲ့သူရန်ငါစီးပြတ်တဲ့သူဘာကာတာရာကာတာအစီဝေးတွေမှာចောင်းသားကောင်းဆောင်လေးအဖြစ်တာဝန်ကြီးခဲ့ကျွန်တော်ရဲ့အဝေးကပကြီကတော်လှန်တဲ့မော်ဒန်ကပြာစရာရှစ်လေးလုံးမျိုးဆက်ចောင်းသားကောင်းဆောင်လေးရွှေဖုံးလူဆိုတာအောင်တင်ရဲ့ညီပေါ့သူအဖေကနိုင်ငံရေးသမားဟောင်းကြီးတားတွေလည်းမပြောင်းလဲတဲ့စိတ်ထားနဲ့88မျိုးဆက်ចောင်းသားတွေအဖြစ်စစ်အာဏာရှင်ကိုတော်လှန်ခဲ့ကျွန်တော်ရဲ့အဝေးကပကြီကအဲ့ဒီပကြီကကရေးကြီးအိုင်မှသည်အင်းစိန်တရက်တာယာဝတီထောင်တွေအထိကြော်ကြားခဲ့ပေါ့ကျွန်တော်ရဲ့အဝေးကပကြီကကို91ခုနှစ်မှာအင်းစိန်ထောင်မှာထောင်ဝါဒါတွေစိန်ခေါ်လို့ဆန္နာပြလို့ဆိုပြီးထောင်အာနာပကွက်သားတွေကတာယာဝတီထောင်တီးတန့်တိုက်ထဲကိုပြောင်းရွှေ့ခဲ့ဆီယာဆန်ပကြီကားချက်ကြီးရှိတဲ့တာယာဝတီထောင်ဈေးတိုက်တိုက်ခန်းတဲ့ကက်လျက်မှာကျွန်တော်ရဲ့အဝေးကပကြီကားရောက်နေတာသိပေမဲ့ကျွန်တော်သွားကြည့်ခွင့်မရှိခဲ့ဒီလိုနဲ့92မှာကျွန်တော်ထောင်ကလွတ်ချိန်အထိကျွန်တော်အဝေးကပကြီကားနဲ့မဆုံပြလိုက်ကြ။အဲ့ဒီနောက်ကျွန်တော်ပကြီကားကိုတရက်ထောင်ထပ်ပြောင်းရွှေ့လိုက်တယ်လို့ကြားသိခဲ့ရ။ထောင်အလံကင်ဆွဲထောင်တဲဝင်သွားတဲ့ကျွန်တော်အဝေးကပကြီကား90လခုနှစ်မှာကလောင်တန်ကင်ဆွဲပြီးပြန်ထွက်ခဲ့။မကြခင်တာယာမင်းဝေဆိုတဲ့မော်ဒန်စာရေးဆရာလေးအဖြစ်ကြော်ကြားလာခဲ့။ကျွန်တော်ရဲ့အဝေးကပကြီကသူ့ကလောင်လက်နဲ့စစ်အာဏာယူတွေကိုနမိတ်ပုံပြတိုက်ခိုက်ခဲ့သူ့ရဲ့အောင်မြင်ခြင်းတွေနဲ့အတူမနော်ဟရီဆိုတဲ့ကပြာဆရာမလေးတယောက်နဲ့လက်ထပ်ခဲ့သူ့ရဲ့ဘဝမှာအပျော်ဆုံးကာလများပေါ့2002ခုနှစ်ကျွန်တော်ပြည်ပရောက်ချိန်ကျွန်တော်အဝေးကပကြီကကိုတတိယမိခဲ့ဒါပေမဲ့အမိမြေကိုမပြည့်ပြိပမြေကိုမချစ်တဲ့သူအတွက်သူ့အောင်မြင်မှုတွေကသူနဲ့နီးကပ်စွာရှိနေခဲ့ကျွန်တော်ရဲ့အဝေးကပကြီကတော်လှန်တဲ့မော်ဒန်ကပြာဆရာလေးကျောင်းသားကောင်းဆောင်လေးမော်ဒန်ဝိတ္ထုရေးဆရာလေးရုပ်ရှင်ဇာတ်ညွှန်းရေးဆရာလေးသူ့အောင်မြင်မှုမှတ်တိုင်တွေတိုင်ပေါင်းများစွာစိုက်ထူနိုင်ခဲ့သူ့ကောင်းသတင်းတွေအဝေးကနေကြားနေရတယ်လို့သူဆိုးသတင်းတွေလဲကြားလာခဲ့ရသူသားလေးတယောက်ရပြီးကမှအိမ်ထောင်ရေးပြုကွယ်ตาကွယ်မယားကွယ်အရက်ဆွဲကျွန်တော်အဝေးကပကြီကားလေးအယောင်တွေဖြော့တော်ကြီးကွယ်ဒီလိုနဲ့
ผิวเปลี่ยนเยจิ่งไม่ย่าไล่ชาเร่จน่อเยอเวกาปะจีกาตู่แกมแบสปอมายีไล่เดปะลงสู่เร่หนาวซงกะปยาลีฮา2009ออกัสต์5มาลู่โลกาเร่กะหนาวซงถั่วควาโบนะเม่ยปงปะยีไล่ลีย่อตะลาจน่อเยอเวกาปะจีกายีလူလင်ကျဲအောင်ဝေးတာဝင်ကြည့်ခဲ့တဲ့88ခုတောင်ရာသက်ပံအကြမ်းမဖက်တော်လန်ရေးသမားမင်းဆိုမင်းညစ်ကိုပုံကန်ချာနာသူဝေဖူးလာမဲ့ပန်းတစ်တွေမျိုးစိချခဲ့လေတယ်